Hi, Chair BB Family Midazu Alome, Mingla Nile Kemakmia, Chino Ye, Big Boss Racing Channel, Piano Video Choose Live Barakmia, Dinis, Autovala Kuya Nile, Nile King, Ring Only the Coach, and Otisa Piva Makmia. Chenai, you got it. Nimus of Daylight Beat, Lagino Hotel, Daylight Beat, Nemishinelo, we pack and sign on my Sadari against and I'm sure. Asane RSO, Pansi Dore, Dilu Lia, Pansi Dora, Pansi Dora Chop, Arcatoria, Dilan Shaniwa, Dilan Shania. ကျွဲလီအေကစစ်တင်တဲ့ပြည်ပေါ်စူးဆောင်းနေတဲ့အတွက်အမ်းမြုပ်နေအတွင်းကချင်းလူမျိုးတွေနေထိုင်ကြတဲ့လူချင်းဒုက္ကံမဝမ်းတာဖြာတရွေမေးလက်မောင်းစစ်ကောင်စီတပ်ခွဲဝင်တဲ့မိသားစုဝင်အယောက်300ဝန်းကျင်ရှိပြီးပြောလိုတာကတော့လူရုရဲ့အကျိုးစီးပွားအတွက်ပဲကျွန်တော်တို့ကြိုးစားမှာကျွန်တော်တို့ရဲ့ ဒီနိုင်ငံရေးမှာလူရမှုကဒီသူရဲ့အကျိုးစီးပွားအတွက်လူရမှုပဲဖြစ်စေရမယ်လို့ကျွန်တော်တို့အနေနဲ့ဂရီးပြုတ်ပါတယ်ကင်းလဲဆောင်ပါသေးတယ်ကင်းလဲဆောင်ချောင်းလာပြီးပြောက်ဘူးသမင်းလက်ချက်ကျွေးရသေးတယ်အဲ့ဒီချက်ပြီးဆောင်သမင်းလာပြီးပြောက်လို့ကျွန်တော်တို့သမင်းတော့လည်းပြန်ပေါက်တာဟင်းတော့ပြန်ပေါက်ပြီးမင်းတို့လာလို့အဲ့လိုမဖြစ်တာလေဟာကိုဘာလဲပြောတယ်သမင်းလက်ချက်ကျွေးရသေးတယ်သူ
โอเคကျွန်တော်တို့အရင်ဆုံးလိုရီတူရှင်သတင်းလေးနဲ့ဆက်လိုက်အောင်เนาะပင်လယ်ဘူးမြို့သိမ်းတိုက်ပွဲတွင်စစ်ကောင်စီဖက်မှစစ်တုံးပန်းများအလင်းဝင်သူများကိုလက်နက်400ကျော်ဘိန်းပြူ80ထုပ်ဝင်းကျင်နဲ့အတူဖမ်းဆီးရထားတယ်လို့သတိပတ်ကဖားထုတ်ပြန်ထားပါเนาะအဲ့တော့ဒီမှာလက်နက်ပေါင်400ကျော်ဆိုနည်းတဲ့လက်နက်ဖို့ပေါ့เนาะအဲ့တော့ဒါတွေကတော့တော်လိုင်းတစ်ဖွဲ့အတွက်တကယ်ပဲကောင်းတဲ့လက်နက်တွေဖြစ်ပါတယ်ငချင်းစီနဲ့ငချင်းပြန်ကြော်မဲ့လက်နက်တွေဖြစ်ပါเนาะနောက်ထပ်သတင်းတစ်ပုဒ်ကတော့မြင်းချံမြို့အထွေထွေအုပ်အုပ်ချုပ်ရေးမှုရုံးတွင်ကင်းဆောင်နေသောစစ်သားများကိုလက်ပစ်ပုံးဖြင့်ပစ်ခတ်တိုက်ခိုက်မှုစစ်သားနှုတ်အပြင်းထန်ဒဏ်ရာရသို့သတင်းမဖြစ်ပါရဲ့နော်အဲ့တော့အုပ်ကြီးတွေရဲ့ဘဝကတော့နော်နေ့လဲကြောက်ညလဲကြောက်အချိန်ကြီးရောက်နေပါပြီနော်နောက်ထပ်သတင်းတစ်ပုဒ်ကတော့ပင်လယ်ဘူးမြို့ကိုကောလိခရယာရှိ PDF နဲ့ပကဖများတိုက်ခတ်သိမ်းပတ်ခြင်းဖြစ်တယ်လို့ KI ကအသိပေးထုတ်ပြန်ထားပြီးတော့လက်နက်ခဲများစွာလဲတင်စေရမည်လို့ပြောထားပါတယ်เนาะအဲ့တော့ဒီပင်လယ်ဘူးမြို့သိမ်းတိုက်ပွဲဟာဒီ PDF တွေနဲ့ပကဖားတွေရဲ့ပူးပေါင်းဆောင်ရွက်မှုပေါ့เนาะသူတို့ရဲ့အဓိကလှုပ်ဆောင်မှုဆိုတော့ကိုကျွန်တော် KI ကအသိပေးထားဖြစ်ပါတယ်เนาะโอเคနောက်ထပ်သတင်းတူလေးတစ်ပုဒ်ကတော့ဟာကာမြို့ပေါ်မှာရဲတအူးလက်နက်ခဲနေတကွာအလင်းဝင်မှုစုငွေချီးမြှင့်ပြီးလုံခြုံသည့်နေရာသို့ပို့ဆောင်ဆိုတဲ့သတင်းလေးဖြစ်ပါတယ်เนาะအဲ့တော့အမြဲတမ်းလင်းဝင်တာကောင်းပါတယ်เนาะစစ်တိုက်ပြီးမှကြီးစံကုံမလည်းနဲ့ချိုင်တော့ဒါအလင်းဝင်တာမဟုတ်ဘူးเนาะစစ်တုံ့ပန်းနေနေပဲဆက်ဆံခါမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ကျွန်တော်ဒီအားလုံးသိကြရတယ်เนาะတော်လိုင်းကြီးမှာအားလုံးနာမည်လဲတော်တော်ကြီးတယ်ပေါ့เนาะတောင်ပိုင်းမုတ်ဆိုးဆိုတဲ့ဒီခေါင်းဆောင်နဲ့ကျွန်တော်တို့သူစကားပြောတဲ့ဟာလေးကျွန်တော်နားထောင်မှာဖြစ်ပါတယ်เนาะအဲ့တော့တောင်ပိုင်းမုတ်ဆိုးဆိုတာတော့အားလုံးသိတဲ့အတိုင်းတိုက်ခိုက်ရေးရမှာလေနာမည်ကြီးတယ်လို့ပေါ့เนาะအဆိုပိုင်းမှာလည်းနာမည်ကြီးတယ်သူတယောက်ဖြစ်ပါတယ်เนาะအခုတော့သူ့ရဲ့ဒီနယူးတော်လိုင်းအစနေပေါ့เนาะသူ့ရဲ့ဒီအခုတိုက်ခိုက်နေတဲ့အခုအချိန်နေတိပေါ့เนาะဘယ်လိုမျိုးဖျက်ဆီးခဲ့ရလဲဆိုတော့အချင်းချင်းလေးသူပြောထားတယ်နားထောင်ကြည့်အောင်เนาะလေโอ้ไอ้สนะဆိုင်ไอ้ตัวปะละหมดတော့ไล่ปัดชอกกองปัดชอกดารู้อไถนตะบိတ်นี่หลุดดารู้ว่าผิดไปหลุดได้เฉยป่ะ2021อะมาจูรู้อ่ะบาดิหลุดเลยสุดไอ้ลุงเหยสายนี่สู้ไปแล้วไอ้สารีไล่กัดดารู้ยอมเนี่ยนอกไล่ผุกโหดิอาชีพกัดดีล่ะพี่แล้วโหโหสมบงนี่สมบงนี่แหละไอ้ตัวสายนี่เด้อพี่แล้วอตันไม้นี่อตันไม้ไล่ควยโหงงเนี่ยนอกตะพี้ๆเนี่ยเลเวลอ่ะเนี่ยล่ะไอ้เนี่ยซ่าอปะนี่ပြင်းပြင်းလေပဲမြင်လာပြီဖမ်းတာတို့စီးတာတို့ခုဘက်မှာတက်ဖြတ်တာတို့ပေါ်လာတို့ဒီဘက်ကပူဆိုးလာပြီအမခိုးကြောင့်ခိုးကနဲ့နေတဲ့အချိန်ကြီးပဲရောက်လာအဲအကြောင်းကြီးမှာစုနေတာစုနေတာအဲကောင်မကြောက်မညော့တော့အဲကြောက်အဲ့ထဲမှာကိုတော့ကျင်းနေပါတူးပြစ်တာညှော်စင်းနေပါနဲ့အမကမလုံးနဲ့ရှိတော့ရှိတော့ကျတော့ကိုလုံးလက်နဲ့ဥစားပါလေလက်ပြုံ73လုံးကိုလုံးတက်လက်ပြုံ73လုံးနဲ့ဒါအဲ့တော့ကျွန်တော်ရှိရနေပြီးတော့အဲ့ကလေးတွေလူငယ်လေးတွေကကျွန်တော်ကကြတော့တော်တော်စီးစနစ်ကြတဲ့ဘာလဲအဲ့ဟိုးစားတဲ့အဲ့ကျွန်တော်တခုလောက်တော့မစိုးအဲ့တနေရာကိုကျွန်တော်က10ရက်နဲ့15ရက်ကြာတော့လိလာလူလဲပြီးတော့လိလာရဲပြီးတော့စုံမဲ့ကိုလုံးမဲ့ point ပြီးတော့အင်ကြီးဘယ်နဲ့ထဲဝတ်ပြီးတော့ဘလောက်ထပ်ဝတ်သွားဆိုင်ငယ်ဘလို့ချင်းရမယ်ဘယ်နေရာမှာငါတို့ထပ်ပေါက်ဆောင်ရမယ်ဘယ်နေရာပြုတ်ပါအကုန်လုံးကျွန်တော်စီစဉ်ပြီးမှလောက်တော့အဲ့ကလေးတွေကျွန်တော်မဆောင်နိုင်ဘူးသူတို့ဘာထွက်ပြီးသွားလှုပ်ဩသွားလှုပ်ရလို့ဒီကောင်တွေကိုမိရောဗျာအမှကျွန်တော်ရှိမှရဲစီတယ်ဒီမှာရှိတာအဲ့ကောင်တွေကိုမိရောမိရဲမိရောဒီကောင်တွေကျွန်တော်နေရာကိုလိုက်ပြရောအဲရောက်လာပြီးတော့အမေဒီမှာ5 6ရောက်ကျွန်တော်အပါဝင်5 6ကစဉ်းစားတာတပတ်လောက်ငါစောင့်ကြည့်အောင်မေဘောငါအတန်ပြန်ပြန်တိတ်သွားမလားလို့ကိုယ်ကိုလည်းဖမ်းတဲ့ကိစ္စလေဘာလို့905ပြီးတော့122ဆိုတော့ပြန်ပြန်တိတ်သွားရင်ငါကရွှေရှောင်းလေးဒီရွာထဲဒီမှာပဲလိုက်နေမယ်ဘောလို့တွေးတာကိုတွေးတော့မှရှိတယ်အဲ့ရ
ดีดอเรียกของตัวลงได้ของเจ้าไม่ตื่นนั้นตัวมาเนี่ยอันนี้ตื่นนั้นตัวช้าอ่ะอ่ะไอ้สักกะสีเนี่ยเนี่ยไอ้ตื่นนั้นก็ไอ้ก็ว่ายันเสร็จแล้วไปจ่าดีดิทีนี้มาไต่ไปทับพี่ก็ทับพี่ก็ไอ้มาทับพี่ก็ไอ้เนี่ยมันลงอยู่นอกเบรกอ่ะเบรกพี่แล้วเฮาเนี่ยไม่รู้แหละไอ้อยู่จีอ่ะดิยูนิฟอร์มอ่ะซะโหเล่นเนี่ยอสงตัดเสร็จมาแล้วไอ้ตื่นนั้นตัวอ่ะตัวมาบ่ตัวอ่ะเอ้อถ้าตัวอ่ะเอาเข้าเ
ไอ้ตองหมดแล้วไอ้ตองได้อุบโหยอดเดียวขึ้นเลยแล้วเสร็จชื่อไอ้โหยันเสร็จชื่อไว้ BTB ได้ยันเสร็จเราชื่อไว้อะเราชาถอดนี่ดิอะมาจนอะมาจนไอ้ PD บัสเส้น3ล้านไม่ดีอะมาจนเต็นแน่ตั๊ดแล้วเต็นแน่เต็นแน่ตั๊ดเราเลยเปล่าเปล่ามั้ยโหအမအန်ယူဂျီအဆိုတဲ့လူတွေလာတင်းနေစင်းငယ်နေတော့ဒါတော့သူတို့အလံထောင်ဖို့တယ်သိလားသူတို့လံထောင်ဖို့အဲ့ဒါရတယ်လို့ကျွန်တော်ဝါးဒီပါတယ်ပိုင်နေလောက်တက်တယ်ဝါးကိုထွင်းလာဒါနဲ့အထွင်းလုံရောအဲ့ဒီယာယူချက်ထုတ်တာဘောင်းကြီးပြောဒီအတတကြီးထွက်သွားအဟတကြီးချုပ်ဖို့လည်းမရှိဘူးဂျန်ဝင်လည်းမရှိဘူးအဲ့ဒါယူပတိနဲ့ပတ်ပြီးတော့အဲ့ထီးတဲ့နေညမှာပဲဟိုမှာစကားသားဆက်ကြောင်ထိုးလာဆိုအဲ့ယာကြီးနဲ့ဂျိုင်းတော့ကြီးနဲ့ပြေးရတာဂျိုင်းတော့ဒုတ်ကြီးကိုဂျိုင်းထောက်ပြီးတော့ပြေးရပြေးရဂျန်တော့လည်းမရှိဘူးတုတ်ကြီးနဲ့ထောက်ပြီးပြေးရတယ်ဟာဟာဒုက္ခဒုက္ခဂျန်လည်းမရှိဘူးဘာတို့တင်တဲ့တေသားဒုတ်တွေနဲ့လေတေသားဒုတ်တွေအဲငါအဲ့ဘောင်စိုးဖွဲ့တယ်အဲ့တေသားဒုတ်ကတော့ငါစကုတ်တက်ထားသေးတာဝါနဲ့ဝါစကုတ်နဲ့ဝါစကုတ်တက်တော့ဝါစကုတ်တက်ထားသေးတာဒါအသေးချာလောက်တာတနက်ကိုဩအဲ့ဒါပြီးမှအဲ့ဒါကျွန်တော်ဟိုးကမ်းမှာတင်နန်းကိုဒီတိုင်းပဲဖြစ်တယ်လို့ဘောင်မီတို့နဲ့ဖမ်းနေမှာပါဘူးအဲ့လိုဘယ်ညာချီပြီးတော့ဒါဆိုင်တော့အလန်လေးပြုတ်ပြီးတော့တင်းတင်းဆင်းလိုက်တာတင်းတင်းဆင်းပြီးမှကျွန်တော်ဒီကိုပြန်ရောက်ကျွန်တော်ဒီကိုပြန်ရောက်တော့ပြန်မရောက်သေးဘူးအဲ့တော့ကဘာလဲဟိုကိုဗစ်တွေ line ထက်လာသေးရောဟိုလာတော့အဲ့ဒါကျွန်တော်တို့ဟိုကိုဗစ်ဖြစ်မှာဆိုဟိုတော်ကြောင်အောင်ရောက်သွားထိုက်တာဒါရိတ်ကလာဖို့တောင်းအောင်ချိန်မှာလာပို့တာခဲ့ကျွန်တော်ဆုံးပြပစ္စည်းဖြစ်နေဟိုတောင်းအောင်ချိန်မှာပြန်စင်းတာဘော်ဒါကောကူပဲဘလူးမလည်းမရှိဘူးဖုန်းလည်းမရှိဘူးဟာဟမ်အဲပြီးတော့အမအဲ့စကမ်းမှာတို့ဖုန်းသုံးခွင့်ပေးမယ်ဆိုပြီးတော့ဖုန်းကိုကျွန်တော်ဖုန်းကိုသိမ်းထားလိုက်တာဟိုရှားသွားတယ်ဖုန်းလည်းပြန်ပြီးရောကိုနဲ့အတူတူအဲ့အပတ်စင်တူရာတော်မှာနေတဲ့နေရာမှာအတူတူနေတဲ့ကောင်လေးနှစ်ကောင်ကတက်ကုန်ကြောင်းသားလေးပြီတကောင်းသူ့အိမ်ဖုန်းဆက်လိုက်တာသူ့မိဆိုင်ရံပေါက်လို့ပြီးပြီအဲ့တော့မှတည်ဟင်အဲ့ကောင်ငိုနေလို့ရှိသေးတယ်နောက်ကောင်ဖုန်းဆက်တော့သူ့ဖေးကဟိုမှာကိုဘေးနဲ့တည်ပြီဟာကျွန်တော်အိမ်ဖုန်းဆက်ဘူးဆက်လည်းမဆက်ရဘူးဘာဖြစ်နေလဲမသိလို့မဆက်ဘူးအဲ့ဒါအဲ့တောင်ဝန်ကနေပြီးတော့ကျွန်တော်တို့အာသူ့ဖုန်းကြီးလုံမဲ့ပါညာနဲ့လုံလဲကိုကျွန်တော်ထွက်မယ်ဆိုပြီးအင်ဂျီနီလည်းမထုတ်ထွက်လိုက်တာအမိုရီယာနီပေါ့တော့ထွက်ကျွန်တော်လေကိကောမှာ2လလောက်လာနေတော့အဲ့မှာလေကိုတိုက်ဝဲစတာပဲလीအဲ့ဒါဟုတ်ပါလေကိုတိုက်ဝဲစတော့ကျွန်တော်အဲ့ရနေပြီးတော့အဲ့မှာနောက်ထပ်စူပွဲမှုတွေလုပ်နေတယ်ဆိုလို့ကျွန်တော်အမှာတာဝန်ခံပြီးတော့တဲရီထိုးပြီးတော့အဲ့နေရာတွေလုပ်ရဲဘော်တွေစုရဲဘော်တွေကင်းချပါညာလုပ်တဲ့ဟာလုပ်နေနေထကြကိုသွားနေတယ်ကြာမယ်ဆိုရယ်ကြီးလိုက်တာကြီးလိုက်တာဘူဇောကိုကူဖို့တယ်ကျွန်တော်တို့အဲ့ရနေလွတ်လိုက်တာငါရောက်တနက်တလက်မှမပါဘူးဒီလေရောမင်းတို့တနက်မှပါပဲပါလာလို့တားလဲလေဘူဇောကအဲ့သူအဘကြီးပေးကြတယ်ဟာသူချိန်ကျွန်တော်အဘကြီးကြည့်တယ်ဘူးလေလို့ကျွန်တော်အဘကြီးမလို့ကြည့်တယ်မှာတော့လို့တို့တစ်ခါမှလက်နဲ့ငယ်တော့ကောင်းဖောက်ဘူးတာမဟုတ်ဘူးပေါ့လေသိရအောင်သူ့ကိုပြောအဲ့နေအမှနေပြီးတော့အဲ့သူမင်းတို့ပြန်တဲ့ဟောလမ်းမှာအဲ့ဖလူးစကိုင်းဟိုစကိုင်းကိုဖျက်လာတာကိုမအမှထိုင်နေတဲ့ကောင်တွေရရှိတယ်အဲ့အဲ့ဒါကြီးကိုဖျက်လာတာအင်းအင်းဟောအဲ့ပြန်သွားပြီးတော့စီပေးချောင်းနဲ့ပြည်သူတွေကျွန်တော်ထမင်းချက်ကျွေးတာကင်းလဲဆောင်းရသေးတယ်ကင်းရတစ်ခါဆောင်း6နာရီတရားကိုထမင်းလဲချက်ကျွေးရသေးတယ်အင်းအဲ့ချင်းမေးချောင်းထမင်းလာယူရလို့ကျွန်တော်တို့ထမင်းတုံးနဲ့ပြန်ပေါက်တာဟင်းတုံးနဲ့ပြန်ပေါက်ပြီးတော့မင်းတို့လာလို့အဲ့လိုမျိုးဖြစ်တာလေဟာကိုဘာလဲမပြောနဲ့ထမင်းလဲချက်ကျွေးရသေးတယ်သူတို့ကင်းလဲဆောင်းပေးရသေးတယ်ထမင်းတုံးနဲ့ပြန်ပေါက်ခံရသေးတယ်အဲ့တုံးကဒေါ်လာကြီးဆောင်းနော်ဒီပြည်သူတွေကွာသွားပြီအဲ့ပြည်သူတွေမတူတော့အဲ့ဒါလည်းအချိန်ကာလပေါ်လည်းမူတည်လို့ပြောရမယ်သိလားကျွန်တော်တို့လှချမ်းမှုပေါ်လည်းမူတည်တယ်ကျွန်တော်စူးစမ်းမှုတွေနော်တဲ့ရတကယ်ပြုံးပန်ပြုံးပန်လေးကိုပေါ်သူတို့လည်းမြင်သွားပြီပြီးတော့ကိုရဲတကယ်လုံနေသူတိသွားခြင်းမှာဒီအပြည်သူတွေကတယောက်မှဟိုမလူချင်းတဲ့မျက်နှာရေမရှိဘူးအကုန်တောင်းတောင်းပြပြရှိနေကြတာလူလူလာလေးဖြစ်ကုန်ကြဟုတ်ကဲ့ဒါကတော့เนาะဒီဘိုးကြီးထက်မြတ်တို့နဲ့အင်တာဗျူးထားတဲ့တောင်ပိုင်းဖို့ဆိုရဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะရံမဲနောက်ထောင်လို့လည်းကောင်းပါတယ်เนาะဘုရားလည်းရပါတယ်เนาะအဲ့တော့သူ့ရဲ့ဗီဒီယိုဖိုင်အရှိကိုကြည့်ချင်တယ်ဆိုရင်เนาะ Breaking Brainwash ပါเนาะဘိုးကြီးထက်မြတ်တို့ရဲ့ channel မှာသွားပြီးမှကြည့်လို့ရပါတယ်เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒီတောင်ပိုင်းထဲမှာပဲပေါ့နော်တောင်ပိုင်းမုတ်ဆိုးတယောက်ဖြစ်တဲ့ကိုဇွဲရဲ့ဗီဒီယိုကြည့်ရဖြစ်ပါနော်အဲ့တော့ကိုဇွဲရဲ့ဒီ Justice Soldier PDF ကဘယ်လိုမျိုးအခြေအနေတွေရှိတယ်ဘယ်လိုမျိုး run နေလဲဆိုကျွန်တော်တွားပြီးမှနောက်ထောင်ကြည့်လာအောင်နော်
Pina soya, Pidon soya, but do one dollar yo, Uso accounted for Bidoma Boyan do let homele, Tora do a noma. Jesse soja and Nina Bazape Bido, Father Mamma Tosiao, now gone a union to your life, life beam. That's really so much, no? Ero, I don't know, Mamma Hope, who general it, General Pisin, Mamma, Tisau Dome, Super Dome, P. Usong Yam. เออดีนเนี่ยอนินเนี่ยเจสซี่ซูจาก็ปွားผู้ซ้นเพ็ดไล่เดเออคู่เฉยมาเราနိုင်ငံရေးစကားလဲမပြောတော့ဘူးပါစကားမှမပြောတော့ဘူးကျွန်တော်တို့လူรู้เนี่ยတွေ့မယ်လူรู้ရှိရကျွန်တော်တို့လူအပ်တာလေးကိုတောင်းခံမယ်ဘုံရန်သူကိုကျွန်တော်တို့လေလိုင်းအားဖြင့်တိုက်ခိုက်မယ်ကျွန်တော်တို့ပြင်ဆင်စုဖွဲ့မှုကိုကျွန်တော်တို့လုပ်မယ်လက်ရှိမှာကရင်ပြည်နယ်အစိုးရနဲ့တော်လိုင်းရေးကရင်ပြည်နယ်တော်လိုင်းရေးအစိုးရန
Eddie Animata sent. Yangon tea. Not Yataka, Nimata sent. General Yat, she don't answer the night. Animata sent, General, that young lady that General Nosongi Manchet Tigo. General Nosongi Manchet Alon, General เห็นเป็นหลูดูโอชะกะราผิดเลยเออเราเจอเราดูสิสู้เต็มเลยอารมณ์โอเจอเราคงอาชีพเราลงมาผิดเลยเออเจ้าหมู่เจอเรามาลัวเฉ็ดผิดเลยยำมวยลัวเฉ็ดสิเลยเฉ็ดกันเย็บบ่ดิลัวเฉ็ดสิเลยเออไอ้ดิยีเวเฉ็ดดิอารมณ์โกหลูดูอเนเนี่ยปูบ้องปองวนส่งแยกมาสู้ยังจะสิซูจาโกลาวนลงยาลาวนลงยาเลยเออเราเจอเราเจอสิซูจามาชินชินเมียตักไข่เย็บบ่ดิสิเลยกุมโรดิสิเลย นี่เป็นญาติสายาตะเผ่าဝင်နေရှိတယ်အမျိုးသမီးရဲဘော်လဲခေါ်တယ်မျိုးသားရဲဘော်လဲခေါ်တယ်လာရောက်ပူးပေါင်းပါဝင်ပေးဖို့ကျွန်တော်တို့နှိုးဆော်တယ်ကျွန်တော်တို့ဘုံရန်သူဖြစ်တဲ့စကားစကားကိုကျွန်တော်တို့အပြတ်ချေမုန်းမယ်เนาะကျွန်တော်တို့လူမျိုးဘာသာမယွေဘူးကျွန်တော်တို့ပြည်တော်စုကိုစီကံပြေးဝါသောဒီမိုကရေစီနိုင်ငံတော်ကိုကျွန်တော်တို့တည်ဆောက်မယ်ကျွန်တော်တို့တရွေ့ချင်းစီကျွန်တော်တို့သွားမယ်အဲ့
ကျွန်တော်တို့လူလူနဲ့ပဲအများဆုံးတိုက်ရိုက်သွားမယ်အဲ့တော့ကျွန်တော်တို့ရဲ့ရီမန်းချက်ရွေချက်ကိုကျွန်တော်တို့ပြောပြီးသားဖြစ်တယ်အဲ့ဒါဒီကျွန်တော်တို့ဒီစင်ချင်းတရွေချင်းသွားမယ်ကျွန်တော်တို့တီဆောင်နေတဲ့အခိုက်အတန့်မှာကျွန်တော်တို့ဗဇက်ပိတ်ပြီးတော့ကျွန်တော်တို့နောက်ကနေလိုက်မယ်အဲ့တော့ပြည်သူကဝေးတက်မလို့ပြည်ရဲ့အနေနဲ့ MOD เนาะကျွန်တော်တို့ကဝေးဝင်ကြီးဌာနအနေနဲ့ဥဆောင်တိုက်ပွဲပေါ်ဆောင်နိုင်နေဆိုရင်ကျွန်တော်တို့နောက်ကနေဗဇက်ပိတ်ပြီးတော့လိုက်ပေးမယ်ကျွန်တော်တို့ကြည်နဲ့ကျွန်တော်တို့လက်နက်နဲ့ကျွန်တော်တို့လူနဲ့ကျွန်တော်တို့နှီးပညာတက်ဖွဲ့နဲ့ကျွန်တော်တို့လိုက်ပေးမယ်ကျွန်တော်တို့တက်မဝေဖန်စေရအောင်ကျွန်တော်တို့ရဲဘော်အတန်တစ်ချက်မထွက်စေရအောင်ကျွန်တော်တို့လိုက်ပေးမယ်ကျွန်တော်တို့ဥဆောင်နို
ဒီထက်ပိုကောင်းအောင်လုံနိုင်နေဆိုတဲ့စိတ်နဲ့ထောက်ပြမိတာတွေရှိတယ်။နောက်ပိုင်းကျစ်စစ်ဆိုကြရဲဘော်တွေအနေနဲ့ဟိုအတန်ထွက်เสียအောင်ပေါ့နော်။ကဲဒါတော့ကိုဇွဲတို့ရဲ့ဆုံးဖြတ်ချက်နဲ့ကိုဇွဲတို့ဆောင်ရဲ့ရာလီပဲဖြစ်ပါတယ်နော်။အဲ့တော့ရမ်းမဲ့ကောင်းပါတယ်။အခုဒီမှာဆိုလဲသူတို့ justice ဆိုကြနာမည်နဲ့ပဲတိုက်ခိုက်နေတာတွေ့ရပါတော့။အဲ့ဒီပြင်ဒီ โอเคจนเราจะเจียมมารอเสียลิเมจอยวิดีโอဖြစ်ပါเนาะအဲ့တော့အာရခတ်တက်မှာတော့အေအေနဲ့အောင်မြင်မှုတဲ့သူဂေါ်မြို့နယ်မှာဒီငတ်ကင်နေတောင်ရခဲ့တယ်ဆိုတဲ့သတင်းလေးတွေပေါ့เนาะသူထုတ်ပြောထားလေးရှိပါเนาะအဲ့တော့သူပြောထားတဲ့ဟာလေးကျွန်တော်တို့တစ်ချက်လုံးတော်ပြီးနားထောင်ကြည့်လာเนาะအချိန်ကြီးပဲဖြစ်ပါအာရခတ်တက်တော်အေအေဟာအန်စစ်ဌာနချုပ်ဆိုတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ရဲ
and yet Kansas a penny. Medal Yabi and Napaka, Pumu Reku Dabi, Pippa. The Papale, Qua, Jenny, Chuata Toma, Nakin, Nanny, Winnie Barret, Nakin, Yarin, like Kakan, Chaladuja, Mayadiba.
Guama, not game, pitcher line nine, his sure. But they know to know Jari. So, any mama, any hobby, tap, po, bido. Yopiachinaga. Asane, arresto, pansy doare. Pidu leo, pansy doara, pansy doara chop. Alcatado ea, Dilan shani bari. Nilan shania. Asaro arresuruha. Sitaga paid a lender to me, Alcatado piano, that kind of chin. The chinga Alcatado, oh, sorry, the chinga arresone eatura, arresone asaru. It's not me. A soya, a jumper, tapi, tama, tari, tari, pipa. Any Islamic soya, a jumper, tapi. Meowaiha, Lena Tussin, baby. Who won't saw your need of Kabao Jordanyagati? Tate Yijiban. Islamic soya, Lena guy, a jumper, we need. Meowai Sakasa, sicko, see, ne, to a puppy. Jakain Taina Lumumia Apohu. A champion is a tapiamu, there's a lonely blue, digging it. Lay up, Maniga Taniakin. Lay up, Panduara, Alcatato, Milan Shari. Tabo Gavayo, Geno, Mala, Pazit, Jampa, is that me, Soya, Jampa, Miane, Puba, Nere, Sore, Job. Alcatata Valley, Kaimare, Tapi, Shi. That's why. Meo and Pasita Sakasa Sikonsi ha. Is that me jumper a jumper that we need? Poo bong video. Tidare, Imijin Nangari Gua. A jumper movie, Lokmla, Lola Naina La Sura Muri, Shinima. Meo and Sure Pasita Sakasa ha. Anna Josie, what was so jin? Imijin Nangari, Imijin Nangari, Madibu. A jump at the Pama, Luda, Tinta, Shoma, Shoma, Pitted, Indian Tidarin and Gamia, Diga, Bangladesh, India and Gamia. Asane, Arasune, Puvon song, you have Pido. It's not me, jump at the Puvon song any day, may only sick on see woo. Titta, Cabby, a jeju woo, look up. Moyendi is not me, jump at the same way, two pound jump, Bangladesh, India, Dima. Bangladesh, India, Pidulu, Japan, Murigu, Songyu, Lani, Arasui, Asai, Wu, Mala, Sagada, Sikonsia, Sini, Lenadi, Destin, Baby, a Japan Muri, Songyu, Nidet, Job, Drainsaka, Palu. Okay, that's a salimage of your heritage in the Libyan, no? Era Jara time, eh? The Islamic people, not the Songyu, the Lenakai, the Puyo, the Mayang, let us say, be tired of the macabre, no? At a tall ego, the Yakaina Paterinari, E. Nepaterinarima, the Louis has a top and her 2 years, no? Daria, the champagne pound a champa GP by, no? Okay, John Rattaji Amale, the Arkatamra E. the Rinley Pipi, no? And Arkatamra E. got Ocho E. Tinangu, Chilu Murigu, Beanie the Sure, Rinley, and Charlie Muru, let the Nanny Beanie the Sure, Charlie, this attire you can't relate to Narangila, no? Malagani Sabiro, Tin and Rigo, Pinny B. Yet a Puigoli, Puizit in a Pinny Day, look your jacky barry. Rakaibi Mambi Dini Tanjari, Rakaindu Damaga, Kame, Kami, Mru, Thet, Thakama, Maramaji, Chene, Muslim Rigo, Pekopi, Diaubri, Yane, Yayo Rigo, Gurai, Ocho Naibo, Ocho Isaya, Tinango, Ega Pinny Raba. Really, Ega sit in a people, Susan Nidre, Adre, Emuni, Adringa, Chinlu Muri, Nitanjari, Ruchin, Dukan, Mawan, Tapia, the Yue, Milamau, Midan Yu Bawin, and even Winging Tioriga, Chinlu Miriha, Simu Tanya, Machinbi. တင်းရှောင်မှုတွေရှိနေလို့နမေမပေါ်လို့တဲ့ချင်းလူတွေတယောက်ကပြောပါရယ်အခုကတပ်ဝိရဲ့မျက်နှာနဲ့တာဖြစ်တယ်ကျွန်တော်တို့မှာအမခံကြမရှိဘူးဒါကြောင့်အများစုကရန်ကုန်တို့မကွေးတို့ဘက်ကိုပြေးကြတယ်အနေစုကတော့မပြေးနိုင်တဲ့ကြောင့်ရောတချို့ကတော့သူတို့ကိုယ်တိုင်လက်ခံလို့လာမသိဘူးအဲ့ဒီတင်တဲ့တွေတဲကြတာတော့ရှိတယ်အေကချင်းလူမျိုးတွေကိုအတင်းအဓမ္မတက်သားတိဆူဆောင်းနေတယ်လို့ပြောဆိုမှုတွေအပေ
chin chin yung ji mu ti sa bu ga le a shin yu ya o me lo
Sitwega, Musili Takatu Changda Tiakwa Pyo Bari. Musili Changda Yi Atan Pai Nguro, Lung Chong Yi Iya Nurin Zaraga, Atan Saatu Papya Tha Bari. Chano Nene Pyo Ayin Do, Tato Dita Yikai Ma, Lung Myozu Aalong Ye, She Sasan Ye Dwe, Ngao De Pona Melo Njiya Shibare. Eri Lobe, Iye Ne Pupabwi, Letwe Nere Musili Deta Khunye Le Shija Bari. Tabi Me Akku No Pai Ma, Musili Amyazu Ga, Iye Po Ma, Yungke Ya Mala, မယုံကြည်ရဘူးလားဆိုတဲ့ခံစားချက်တွေရှိလာကြတယ်။လုံခြုံရေးကိစ္စတွေအတွက်တန်တဲ့တက်ဖို့ဆိုရင်တော့မှတန်းဆောင်နိုင်တဲ့အခြေအနေတွေမရတယ်။စစ်တေမှာတော့ဒါမျိုးတန်တဲ့ပြဖို့ပြောတာတွေမရှိသေးဘူး။ရှိလာရင်တော့စစ်ကောင်စီနဲ့အေးအေးဆိုရင်အေးအေးနဲ့ပဲကျွန်တော်တို့လက်တွဲကြမှာပါ။ကျွန်တော်တို့ကချစ်ချောက်အတူတူနေရမယ်လူမျိုးနှမျိုးဆိုတော့ဒါတော့ကျွန်တော်ယုံကြည်ပါတယ်။ဒီမြေမှာနေရင်ဒီ
ဒီတာနဲ့ရခိုင်ကမြို့နယ်စေကူကိုတင်ပိုက်ထားပြီးဖြစ်ပါတယ်။ကျန်တဲ့မန်အောင်တောင်ကိုကွာအန်မောင်တော်စစ်တွေကြောက်ယူမြို့နယ်တွေမှာလေမြို့ပေါ်ကိုပဲစစ်ကောင်စီကထိန်းချုပ်ထားနိုင်ပြီးနေဘက်တွေအားလုံးကိုအီအီကထိန်းချုပ်ထားလိုက်ပြီးဖြစ်ပါတယ်။အီအီထိန်းချုပ်ထားတဲ့ဒေသတွေမှာအုတ်ချုပ်ရေးလုံခြုံရေးနဲ့ ပြန်လေထူထောင်ရေးကိစ္စတွေကိုအေအေကစတင်ဆောင်ရွက်နေပြီလေဖြစ်ပါတယ်။ကဲကြားရတဲ့အတိုင်းပါနော်အေအေရဲ့ကောင်းတဲ့နေ့တွေအများကြီးပြင်ဆင်နေပြီဆိုတာတွေ့ရတယ်နော်အဲ့တော့တိုက်ခိုက်ရေးတာမဟုတ်ဘူးအုတ်ချုပ်ရေးပိုင်းမှာလည်းအများကြီးပြင်ဆင်နေပြီဆိုတာတွေ့ရတယ်နော်အဲ့တော့အုတ်ချုပ်ရေးတင်ဒန်းနေတောင်မှာပါနော်ကြားချင်းလူမျိုးတွေတခြားလူမျိုးမျိုးများစွာကိုလည်းအုတ်ချုပ်ရေးတင်ဒ
ဖို့ကိုကျွန်တော်တွားယူမှကြည့်လာအောင်နော်။ကိုင်းနိုင်ငံပင်လယ်ဘူးမြို့ကို KIP တဲ့ပူပေါင်းတက်တွေကတိမ့်ပိုက်ပြီးတဲ့နောက်မှာပဲစစ်ကောင်စီတပ်ခန့်တွေကနေဘိမ်းဘူးနဲ့မူရီစေဝါတွေကိုပါတိမ့်ကြီးရရှိခဲ့တယ်လို့ဘိမ်းဘူးလုံးနဲ့စစ်ကောင်စီစစ်ကောင်စီတပ်ဖွဲ့ဝင်နဲ့မိသားစုဝင်အယောက်300ဝန်းကျင်ရှိပြီးတချို့ကဝင်းတို့မျိုးပဲဆုတ်ခွာခွင့်ပေးလိုက်တယ်လို့တိုက်ပွဲထဲမှာဖမ်းမိတဲ့စစ်တုံဘန်းတွေလည်းရှိထားတယ်လို့ KIA သတင်းရင်းမြစ်ကရန်ကုန်ခေတ်တိကိုပြောပါတယ်။အဲ့ဒီပင်လယ်ဘူးမျိုးကိုအော်တိုဘလာ၈ရက်နေ့ဖြစ်တဲ့မနေ့ကပဲ KIP ရဲ့ပူပေါင်းတပ်တွေကအပိတ်သက်သိမ်းပိုက်လိုက်တာပါ။အဲ့ဒီလိုမျိုးကိုသိမ်းပိုက်ပြီးတဲ့နောက်မှာပဲစစ်ကောင်စီတပ်စခန်းတွေကနေဘိမ်းဘူးနဲ့မူရီစေဝါစက်ပြာကွက်80ကျော်ကိုပါတော်လိုင်းတပ်တွေကသိမ်းစီရရှိခဲ့တယ်လို့ KIA သတင်းရင်းမြစ်ကပြောထားပါတယ်။ဒါအပြင်အဲ့ဒီပင်လယ်ဘူးမြို့သိမ်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်နဲ့မိသားစုဝင်စုစုပေါင်းအယောက်300ဝန်းကျင်ကလက်နက်ချခဲ့ပြီးအဲ့ဒီတည်းကတချို့ကတော့ဝင်းတိုဘတ်ကိုပြန်ဆုတ်ခွင့်ပေးလိုက်တာတွေလည်းရှိသလိုတိုက်ပွဲအတွင်းအရှင်ဖမ်းမိထားတဲ့စစ်တုံးဘန်းတွေလည်းရှိထားတဲ့အပြင်လက်နက်ခဲရရှိမှုကတော့တော်တော်ကိုများတယ်လို့လည်းစစ်ရေးသတင်းရင်းမြစ်ကပြောထားပါတယ်ကဲတော်တော်များတယ်နော်တစ်ဖက်မှာတော့ကဲနောက်တစ်ဖက်ရှမ်းပြည်နယ်တီဘောမြို့နယ်မှာ TNL PD ပူးပေါင်းတပ်တွေနဲ့အကြမ်းဖက်စစ်ကောင်စီတပ်အကြတိုက်ပွဲတွေပြင်းထန်နေတယ်လို့ TNL ကပြောပါတယ်အော်တိုဘလာရှိရနေဖြစ်တဲ့မနေ့ကဆိုရင်တီဘောမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ရဲ့ခလာယာ23တပ်စခန်းနေရာမှာနှစ်ဖက်တိုက်ပွဲတွေအပြင်းအထန်ဖြစ်ပွားနေတယ်ဆိုပါတယ်။အဲဒီလိုတိုက်ပွဲဖြစ်ပွားနေရာတွေမှာအကြမ်းဖက်စစ်ကောင်စီတပ်ကလေးနဲ့လာပြီးလက်နက်ခဲယမ်းတွေပါလာရောက်ကြဲချပို့ဆောင်သွားတာတွေလည်းရှိပြီးတစ်ဖက်ကနောင်ချိုမြို့နယ်တောင်ခန့်ကျေးရွာနေရာကိုပါစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ဘုံးသီး13လုံးပစ်ခတ်တာတွေရှိခဲ့တယ်လို့ဆိုထားပါတယ်။လက်ရှိမှာအကြမ်းဖက်စစ်ကောင်စီတပ်ကရှမ်းပြည်နယ်တောင်ပိုင်းရက်ဆောင်မြို့နယ်ကြောက်ကူဘက်ကနေနောင်ချိုမြို့နယ်အတွင်းကိုဝင်ရောက်ဖို့လုပ်နေတဲ့အတွက်နှစ်ဖက်တိုက်ပွဲတွေပြင်းထန်နေတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲနောက်ထပ်ဒီခါတင်းသားတိုင်းဘက်မှာတော့ကောင်စီကောက်တဲ့တဲ့မှာနော်။လောင်းလုံးမြို့နယ်မှာပကဖအဖွဲ့ကဖမ်းဆီးရမိထားတဲ့အကြမ်းဖက်စစ်ကောင်စီအတွက်တကောင်စီကောက်ယူသူ၉ဦးကိုမြို့နယ်ပါဖလက်ထဲတပ်တေကံပစ္စည်းတွေနဲ့အတူလွှဲပြောင်းအပ်နှံလိုက်ပြီးအရေးယူမှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လောင်းလုံးမြို့နယ်ပကဖတပ်ဖွဲ့ရဲ့တာဝန်ရှိသူတဦးကရင်ကုန်ခေတ်တိကိုပြောပါတယ်။အကြမ်းဖက်စစ်ကောင်စီတဆိုးရှေဘုံမတရားပြုလုပ်နေတဲ့တရားမဝင်အတုရောင်ရွေးကောက်ပွဲအတွက်တကောင်စီကောက်ယူမှုတွေမှာပါဝင်နေသူလောင်းလုံးမျိုးနဲ့ကထွေအုပ်စည်းရေးတဦးနဲ့နန်းစီဒီယမ်၈ဦးအပါအဝင်စုစုပေါင်း၉ဦးကိုလောင်းလုံးမျိုးနဲ့ပကဖအဖွဲ့ကအော်တိုဘားလ၆ရက်နေ့မှာပဲဖမ်းဆီးထိန်းသိမ်းခဲ့တယ်လို့သိရပါတယ်။အဲဒီနောက်ဖမ်းဆီးထိန်းသိမ်းထားတဲ့တကောင်စီကောက်ယူသူ၉ဦးစီကနေအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းနေတဲ့အသက်သေးအထောက်အထားတွေဓာတ်ပုံဗီဒီယိုမှတ်တမ်းတွေကိုပါရရှိထားပြီးခုကမှာတော့အဲ့ဒီကိုဦးစလုံးကိုမြို့နယ်ပအဖလက်ထဲတပ်သေးတွေနဲ့အတူလွှဲပြောင်းပေးလိုက်ပြီးဥပဒေအရရေးယူမှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းလောင်းလုံးမြို့နယ်ပကဖတပ်ဖွဲ့ရဲ့တာဝန်ရှိသူတူကပြောထားပါတယ်ခင်ဗျ
Okay, ဒါကတော့ခေတ္တကတင်ဆက်ထားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့တကောင်းစင်းနဲ့ပတ်သက်ပြီးတော့အချိန်ညာထားပြီးသားပေါ့နော်ချက်တိုက်ခိုက်ခြင်းမှုလည်းချိန်ညာထားပြီးသားအဲ့တော့ဒီမှာတော့ဖန်စီရမိတဲ့လူ၉ဦးပေါ့နော်ဒီသူ့ရဲ့လှုပ်ဆောင်တဲ့ဂျန်နဲ့ပတ်သက်ပြီးတော့အရေးယူမဲ့အခြေအနေရှိပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ကျွန်တော်ဒီဘုန်းငါးပေါ့နော်ဘုန်
Jenaru Diba Male, upon the Mudone, Ajanzi Josa Atoniba, in the Tama, Yamlo Amia Pinijare, the Dure will let change the coat at the Cambita Bao, the legend of the Yanibu of the Bade, the Bilu Bade. Ajanaru di Beluven and I should down the Janlani, Jenaru Ludi at the zone. They are Gonju Yayu Bolo, Jenaru Miran Janzi, Josani Machiba. ແລະပြောလို့ရှင်ကျွန်တော်တို့ဒီကနေ့ဖြစ်ပေါ်နေတဲ့အဲနိုင်ငံရေးကအကျိုးစီးပွားတစ်ခုကိုလူရနေကြခြင်းဖြစ်တယ်အဲ့ဒီမှာဒီနိုင်ငံရေးထဲမှာပါဝင်နေတဲ့သူတိုင်းသူညီတာတစ်ခုကအကျိုးစီးပွားကိုလူရနေကြခြင်းမဖြစ်ဘူးမတူတာတစ်ခုကတော့တစုကကိုအကျိုးစီးပွားအတွက်လူရနေကြပြီးတော့အဲတစုကဒီသူလူတို့ရဲ့အကျိုးစီးပွားအတွက်လူရနေကြခြင်းဖြစ်တယ်အဲ့ဒီမှာ လူရင်းပြောရရင်တော့နိုင်ငံရေးအကျွေးပြောင်းနေမှာကျွန်တော်တို့မျော်လင့်ထားသလောက်ကျွန်တော်တို့လောဘကြီးသလောက်မရခဲ့ရင်တောင်မှအကျွေးပြောင်းနေမှာအဲ့ဒီအကျွေးပြောင်းတဲ့တင့်တော်တဲ့ဘိုက်ပါပြောင်းလဲမှုတွေကျွန်တော်တို့လှုပ်ဆောင်ရမယ်ဆိုရင်တောင်မှပြောလိုတာကတော့လူတို့ရဲ့အကျိုးစီးပွားအတွက်ပဲကျွန်တော်တို့ကြိုးစားမှာပါကျွန်တော်တို့ရဲ့ဒီနိုင်ငံရေးမှာလူရမှုကဘယ်သူရဲ့အကျိုးစီးပွားအတွက်လူရမှုပဲ
subito line you, salo domesure, debene, pure happy pano, era subito, the bonagaya aquaribono, but a muri loss on him lesurago, to no chiam pipare, the hoopyman to a d, Nagabians with a project to loss on in a pipano, era machaca male, bonagaya aquari, and it to line a petted drink on a jam with no lemano. Ojo not a chiamara, chomime, beautiful pano, era lucky man, hotte, go to land away a thing by video, the sick house it away, the fancy jammy, so a drain a petted video, chomime a blue beyond the salo to listen to Chello Donna Giano. Pagan sign of a big minister of Bamaro, Utagaro. I scam a machine of a wood, Taga. Who bag ballet, kitty bibia, I get even a general main. Lucky man, sorry, hotte, hotte, sorry, kitty bina yoga. Lucky man, hotte, hotte, kitty bed ballet, so kitty bibia ballet, hotte. Setting up a mini ballet, so is a sheet. Aro, Aro, Mania, Connie, any mabe through Kia Tafovania, through low, I knew any other, Daisy Nagami, through Simi, Sadarigun, through Panagami, Sadana Sejo, through Panavavavi, Nasejo Tide, Nasejo Panavare. အစားသဖြင့်ဘောသူတို့အဲ့နေရာသူတို့ရပါပြီဆိုပြီးကျင်ရတယ်ဆိုတော့ကျင်ရတော့အဲ့သူတို့ကျင်ရချက်တွေနဲ့သူတို့ရင်းနှီးမှာကြည့်လိုက်တော့ဟိုတဲ့မနေ့ရတယ်မနေ့အစောပိုင်းကဆိုတော့မနေ့ကညချင်းလိုက်တယ်ပေါ့ဗျာဒီနေ့မနေ့အစောပိုင်းမှာတော့လုံးဝပြီးသွားပြီဗျာမနေ့ညအခုတို့နိုင်သွားပြီဒီနေ့မနေ့အစောပိုင်းမှာတော့နောက်ဆုံးနေမီအခန်းလေးတွေမှာဘယ်သူကြီးကျန်သေးတယ်ဘာညာလိုက်ဆက်တာဆက်ပြီး
ne patat lo chano lo a ara sai win da da bo no sai win da da bo sita 22 yaw mi ba de lo pyo de no sita 22 yaw mi de lo pyo de da ba me mi de ha kha yin ma thaw taw ma pya nai u de tie che ga di sai naw dai bwe ye ha o chi pi lo pha kan ne ma tadin lai khe de tadin ma okay ဒါတော့ packet side note type နဲ့ပတ်သက်ပြီးတော့ tolerance တစ်ဖွဲ့ဒီအောင်ပွဲရရှိထားပြီးသားဆိုတာအားလုံးလည်းသိပြီးသားဖြစ်ပါရဲ့เนาะဒါကတော့ကျော်မင်းမင်းရဲ့ပြောင်းလဲပြောင်းစားလုပ်ထားတဲ့ video file မျိုးဖြစ်ပါရဲ့เนาะ okay နေ့ကတစ်ဖြစ်အနေနဲ့ပေါ့เนาะ video လေးကဒီလောက်ပဲဖြစ်ပါရဲ့เนาะအစားဆုံးကြည့်ပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညကြမှာကျွန်တော်နောက်ထပ်သတင်းအဆောင်တစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်เนาะ